干啥？看一遍，拜遍，见遍，对吧？天上的啊，这样叫扫除的，上面那个比较深一点，火的话都在扫除，太阳的。
ilu shiba nyena ya ba mi chao ke ma na ro mu ba u su da ni di tho kha kha di shin mi i phala ro kai phit di ai chain ma ai nyam mi ya ba lo lo le shin mi ye phala ro kai ha phala ro kai so lo shin wo phala ro kai so la sai be nam me da jwon le jwon so be me phala ro kai so de jwon a ro sai bo သူများလို့လေးလေးပင်ပင်မပါညာမဟုတ်လေဘယင်နာမှာနေရဖလားတော့ गाइस ဆိုတတ်တာလားဘယင်နာမှာနေတယ်ဆိုတော့တတ်တာလားတတ်တာတော့ဘောဖလားတော့ गाइस တိတ်တတ်တာတခြားနေရာမှာလူကြီးပြက်လို့တတ်တာဘူးဘယင်နာနေတယ်ဆိုတော့တတ်တာလေအေးစေးစေးပဲအဲ့ဒါဘာပဲပျော်ပျော်ဖလားတော့ गाइस ဆိုတော့ကောင်းကောင်းစားတယ်ခါကောင်းစားတယ်ဖလားတော့ကရရလေဘယင်နာဘယင်စားပြီသူဆိုရယ်ကိုယ့်နဲ့ကိုယ်ဆိုရင်တော့မမလွယ်ဘူးเนาะစားဖို့တောက်ဖို့อ่ะကျွန်လေဒါပေမဲ့ဘယင်နာနေတယ်ဆိုတော့ဟိုကိုယ့်တိုင်းကြီးမှာနေတာနဲ့ဘယင်နာနေတယ်ဖလားတော့ကဘယ်ကိုအကောင်းစားကိုယ့်တိုင်းကြီးမှာကိုနေတာနဲ့ဘယင်နာဖလားတော့ကဆိုဘယ်ကိုအကောင်းစားဒါပေါ့တော့မကောင်းဘူးဒီကိစ္စဆိုပါဦးစတာပိစာပြရမောင်ကြီးဆက်ဘယင်နာဖလားတော့ gain လေမမစားတာအကောင်းစားစားဘာရိုးရိုးမဟုတ်ဘူးဘယင်နာဆိုဘယင်ရဲ့ဇပွဲရတော့ဘာပဲပြောပြောနယူးဇီလန်ဇပွဲတက်တော့မြင်မှာမဟုတ်လားဘာနယူးဇီလန်ဇပွဲလည်းမလို့မနက်ကစားတာအင်းကနားနားပါလို့ပြောရတယ်စားတော့ညာလို့ဒါမဲ့နေရမီဇပွဲတော့မရှိဘူးနော်နေမီဆိုဘယင်လေကြည့်ကြည့်လေဖလားတော့ကိုင်ကကောင်းစားဘယင်ကပဲကုန်မလဲမဟုတ်လားဖလားတော့ကိုင်စိန်ပဲနေရာထိုင်ခင်းရောဘယင်နာနေတယ်ဆိုတော့ तू နေရတဲ့နေရာကိုကောင်းလားကောင်းတာပေါ့အဲ့တော့စိန်မယ်ကြည့်လားယုံကြည်သူကဖျားချစ်တဲ့သူကစစ်ဖြစ်လို့ရှုံးရင်တော့မှ तू ကရှုံးသွားသလားအခွင့်အရေးများလားအခွင့်အရေးများခွေးများစစ်တော့ရှုံးတယ်နော်ဒါသူ့အတွက်ကတော့မြတ်ဟိုစစ်ကတော့ရှုံးတယ်လေငါတို့လူမျိုးတစ်မျိုးလုံးကတော့ရှုံးတယ်ဒါပေမဲ့ရှုံးတဲ့လူတွေကတော့ तू ကတော့ဟိုခေတ်စကားနဲ့ပြောတကူကောင်းဆန်ပြီးတွေးနေတာ तू မရှုံးတကူကောင်းဆန်နိုင်လေတကူကောင်းဆန်ပြီးစဉ်းစားနိုင် तू အတွက်ကမရှုံးတွေးနေတယ်ဒီမင်းကွာတည်တာကွာစိတ်မကောင်းဒါပေမဲ့ငါတော့ဝတိုင်းစားတယ်သူကအဖာတည်တာစိတ်မကောင်းပါစားတယ်ဘာမှပြမှာဆိုတော့ကောင်းပြီးတောင်တက်လာတာချိန်တောက်မှာဆိုရင်နောက်တွေသွားပြီးတာမှတ်တော့နောက်ဆရာအခုဒီမှာနေဟမီကတော့အစီပြေသွားတယ်ဒါပေမဲ့နေဟမီကပထမတတုတ်ဖန်ခံတာပထမတတုတ်ဖန်ခံရင်းနဲ့နောက်တတုတ်ထပ်ဆွဲလာတော့နေဟမီကတွေ့ရောဟာနောက်အတုတ်ဒီပါလေစစ်တုံမှန်းပါလေဟာပြတော့မေးတာဟာဘလို့လဲငါအရင်တော့မင်းတို့ကနောက်တက်တုတ်ဆိုတော့အခုမင်းတို့လာတဲ့အချိန်မှာငါတို့တိုက်ပြီးချင်းနေကောင်းလားချင်းနေဘလို့ရှိလဲငါတို့တိုက်ပြီးမှာဟိုနန်းတူဟလာတို့မိမှန်တော်ကြီးရောဘလို့လဲနေရေးထိုင်ရေးအစီပြေကြလားတို့ဘိုးမေးတွေတင်ញိုင်းကုန်းတွေရောဘလို့ရှိသေးလဲမြို့ရိုးရောကောင်းသလားမေးတာဟောဘသူမဆိုလေနောက်တတုတ်ကိုရှေ့တတုတ်ကမေးတဲ့ထုံးစံရှိပြီလားကိုကျွန်တော်ရှေ့တတုတ်လာလိုက်နောက်တတုတ်မလေးရှားလာမေးမလားမေးလားဘလို့လဲ KL မှာဘလို့နေကြတော့မဟုတ်လားအေးဟောင်းကိုတယောက်ပေါ်ရှိဘုရားကျောင်းနာ VIP Plaza ကိုရောက်သေးလားအလောထိတ်ပါလေဂျာလန်အလောထိတ်ကလူတွေလေကုကြည်ဆိုင်ရှိသေးလားမေးတာပဲလေမဟုတ်လားအဲ့ဒါမျိုးပေါ့ဆိုအရင်တတုတ်ကနောက်တတုတ်ကိုတွေ့ပြန်ပြီးတယ်နောက်ဆုံးကာစီရင်နဲ့ယထာစီရင်နဲ့ပြည့်ပြည့်တနည်းအားမှဖတ်ဆိုအနောက်ကဗမာစကားပြောတဲ့ကြားရင်လက်ချိလိုက်ဟဲ့ဗမာတန်ကြားရင်လက်ချိလိုက်ဒါဗမာပြားနေတယ်ဘယ်ပြောရလဲနောက်တတုတ်ကိုမခင်တော့အတန်ထွက်ကကိုနဲ့တူနေတယ်မေးလားဗမာအတန်မထွက်တော့ချိလိုက်တာဗမာရုပ်ပဲနော်ဗမာပြားရုပ်ပဲဗမာလည်းရဖြစ်မလားမသိဘူးကြည့်ရလားထာနေတော့ဆက်ဖို့နေဟမီရလေနောက်တတုတ်လာတော့ तू ကမလုပ်ပြီလေ
မင်းပြီလေဘလို့လဲအချင်းဒီကောင်းလားငါအရင်တတုပ်မင်းတို့နောက်တတုပ်ဆိုမင်းတို့ကတရင်ပုတ်ဆုံးမယ်ဒါနဲ့နောက်တတုပ်ကိုလာတော့နေရောနေတော့ဘာပြောလဲဆိုတော့အပိုက်အခန်းကြီးတဲ့အငယ်၃မှာသူတို့ကတိမ့်သွားကြီးကိုခံရတော့လူစုတွေကလွတ်၍ထိုးပြေးလိုက်နေတော့သူတို့ဒီကြီးစွာသောဆင်းရဲခြင်းကဲ့ရဲ့ခြင်းကိုခံရကြယေရုရှလင်မြို့ဒီပျော်ပြဲ့လျက်မြို့တကားလည်းမီးလောင်ပြီးကုန်ပါပြီပြန်ပြောကြတယ်အမလီပြောမနေနဲ့တော့ငါတို့ယေရုရှလင်မြို့ကတော့ဘာဖြစ်ပြီလဲကောင်းပြီမီးတွေလောင်မြို့တကားတွေလောင်လူတွေလည်းဆင်းရဲလိုက်တာပြောမနေနဲ့ဒုက္ခတွေရောက်လို့ဟိုပြေးဒီပြေးဘဝတွေပြတ်ကုန်ပြီပြောရောဟာအဲ့ဒီနေ့ကိုနေဟမိကြားတဲ့အခါမှာနေဟမိနေရာစဉ်းစားကြည့်နော်အဲ့လိုဘဝပြတ်တဲ့အထက်မှာနေဟမိပါလားမပါဘူးဟုတ်တယ်နော်စစ်ဖြစ်လို့ပြေးကြလွားကြစစ်တုံ့ပန်းထဲမှာပါလာလားနေဟမိကစစ်တုံ့ပန်းထဲမှာပါလားဖန်ခံတဲ့ထဲမှာပါတယ်ဖန်ခံတဲ့ထဲမှာပါတယ်ဒါပေမဲ့နောက်မှာကြံခဲ့တဲ့လူတွေဟာဆင်းရဲတယ်မီးလောင်ခံရတယ်မြို့ရိုးတွေလောင်တယ်မြို့တကားတွေပြတ်တယ်ဟုတ်လားအလွန်ကြီးစွာသောဆင်းရဲခြင်းကိုကြုံရကြပြီနောက်လူတွေအဲ့ဒီတဲ့ကိုနေရာမိကြားတဲ့အခါမှာလှုပ်ရှားအလုံးနှစ်ခုရှိတစ်ခုကအမလီတော်ပါဒီဖျားပြီးနောက်ကယ်လိုက်ဖို့မဟုတ်ရင်တော့ငါလည်းအဲ့မှာမဖြစ်ပြီလေဒုက္ခရောက်ပြီအခုတော့တော်ပါဒီရဲ့ရှုရှာညတော့မှာပါဖြစ်နေလေကလာတော့ပဲဖြစ်နေတယ်ချင်းမမေဆိုရလားချင်းမစရာဟုတ်လားဟုတ်လားမဟုတ်လားကြံခဲ့တဲ့အတုပ်ဆိုသူမသက်သာဘူးဟုတ်လားချစ်တုပ်တဲမှာ तू ကဒီလိုဖြစ်သွားတာလေဒါဆိုနောက်လူတွေဘယ်လိုလဲလို့မေးတဲ့အခါမှာနောက်လူတွေတင်းကိုဟိုကပြောပြတော့နေမိအတွက်ချင်းမစရာပေါ်လာတာပေါ်လာပေါ်လာဒါပေမဲ့ तू ချင်းမလားဟမ်ကဲဖလာအငယ်လေးထိုစကားကိုကြားလေခန်းကြီးတဲ့အငယ်လေးထိုစကားကိုကြားနေငါတို့ထိုင်၍အင်တန်ကာလပတ်လုံးငိုကြွေးနေတဲ့အစာရှောင်နေမိ၍ကောင်းငင်ပုံကြီးအရှင်ဖရာခင်ရှိတော်မှာဆူတောင်းတော့ဝါကနာစကားဟုတ်ကဲ့ဒီစကားကိုကြားတဲ့အခါမှာနေရပြီဘာလို့လဲငိုတယ်ငိုကြွေးတယ်ငိုကြွေးတယ်သူချင်းနေကောင်းလားကောင်းပါဘူးသူသူရဲ့ကာယကံရှင်ပုဂ္ဂလိကအခြေနေကောင်းလားကောင်းတယ်ကောင်းတယ်သူကောင်းတယ်သူလူမျိုးကောင်းလားကောင်းဘူးကောင်းသူလူမျိုးမကောင်းသူလူမျိုးတွေတောကရောက်စိတ်ဆင်းရဲတယ်ငိုနေရတယ်ဆင်းရဲနေတယ်အဲ့ဒါနေကြားတဲ့ခါမှာ तू ငိုတယ်ငိုပြီးမှဘုရားရှင်ရှင်မှာအစာရှောက်ပြီးဆူတောင်းကြည့်သူအချင်းချင်းမကောင်းလို့အစားရှောင်ဆူတောင်းတာလားသူကောင်းရတာနဲ့သူ့လူတွေမကောင်းလို့ဆူတောင်းရတာသူ့လူတွေရဲ့အချင်းချင်းမကောင်းလို့သူဆူတောင်းတာဆူတောင်းတာဒါဆိုရင်အဲ့ဒါနေဟမိရဲ့သဘောလားလားဖယားရဲ့သဘောလားနေဟမိအထဲမှာလူသဘောလားဖယားသဘောလားဖယားသဘောရှိဟုတ်လားမဟုတ်လားကြည်ဟုတ်ကောကောမေငါတို့ရောအဲ့လိုသဘောမျိုးရှိတာအခုတော့ဟေးခေါ်ဖို့တိတ်မကြတော့ဘူးဓမ္မပီလဲကောင်းပြီလို့လို့ဘာလို့ကြတော့ပြန်ခိုင်းမယ်လို့ကြတာပဲအဲ့တတိကိုကြိုင်ချက်ချင်းကျွန်တော်တို့ဘာလုပ်လဲလန့်သွားတို့ခါတယ်ကိုခေါ်ဖို့လာလာတိတ်ရှိတော့ဘူးမလို့ရှောက်ထိုင်ရောပြန်ခောက်ခိုင်လာတိပါဘူးတတိကိုကြိုက်ဒီနေရာနေလာကြိုက်ဘူးလို့တို့ဒီတနေ့ခေါ်လာအခုချိန်မှာအဲ့မှာရှိတော့တွားပြီအဲ့ဒီကိုစစ်မလားဒါမို့ဟဲ့ဒုက္ခပဲတနာပါတဲ့ဟိုလူတွေအတွက်အစားရှောက်စွတောင်းဘူးရတယ်ကအစားရှောင်းရှောင်းတော့မသိဘူးကိုလုံးနေကြည့်ပြီဘယ်တော့မှတိုက်ဆိုင်ဂျော့ဂျီနဲ့ဒေးဗျာနေပြီးတော့လုံးဝခံစားနိုင်ကျွန်တော်တို့က
လေကျွန်တော်တို့ဘဝပြက်မှာကျွန်တော်တို့ခံစားတာကျွန်တော်တို့ကလေကိုပြက်မှာကိုခံစားတာသူများပြက်ရင်ပြိမ့်မှာစားကျက်တဲ့လူအားလုံးတဲ့မှာကျွန်တော်နည်းနည်းချင်းဒီကောအရာပါတယ်။ဒါမျိုးလေနေမီးကတော့လောက်ချင်းဒီကောင်းလာနော်။ရအောင်ခုန်ူရဲ့တတိကြားလာနဲ့ချစ်ချင်းဆာရှောင်းစူတောင်း။ဖျားကြီးရှိပါလေ။သူခံစားသူ့ရဲ့ဝိညာဉ်ဟာသူ့ရဲ့ဝိညာဉ်ဟာဖျားရဲ့ဝိညာဉ်နဲ့ဆက်နေအဲ့တဘောကမှကူးလာ။အာမင်။ကူးလာ။ကျွန်တော်ရဲ့ဝိညာဉ်ဟာကျွန်တော်ရဲ့အတ္တနဲ့ဆက်နေတယ်။အဲ့အတ္တပဲဘူးလေ။အတ္တပဲဘူး။ဒါအခုနေဟမီးရဲ့ဝိညာဉ်ဟာဖျားနဲ့ဆက်နေတဲ့အခါမှာဖျားသဘောကသူမနေနိုင်အစာရှောင်ပြီးစတောင်းတယ်။တကယ်ဆိုရင်လေသူကစားမကုန်တောက်မကုန်နေရာကိုရောက်နေတာ။အဲ့ဒါကအစာရှောင်စတောင်းတယ်။စားစရာမရှိလို့အစာရှောင်တာမဟုတ်ဘူးနော်။စားစရာပုံနေတဲ့အချိန်မှာဘာလို့တာလဲ။အစာရှောင်ပြီးစတောင်းအချင်းကြီးကောင်းနေတဲ့အချိန်မှာတော့မကောင်းတဲ့ညီကိုတွေအတွက်မလုပ်ပြီးနဲ့စာရှောင်စတောင်းပြီးအဲ့ဒါအဲ့တော့ကြည့်စစ်ပွဲတို့တူကြုံနေစစ်ပွဲတို့ကြုံနေဒုက္ခတွေတူတူဖြစ်တယ်ဒုက္ခတွေပဲနော်တူတူဖြစ်တယ်ဒုက္ခတွေနေရမိလဲဒုက္ခတွေပဲဟိုလူတွေလဲဒုက္ခတွေဒုက္ခတွေတူပင်မဲ့ဘာမတူလဲဆိုဖရာသခင်မဆက်ဘူးမတူမတူကြည့်သူများကကြုံမဲ့ကိုယ်လည်းကြုံမဲ့ဒါပေမဲ့ကြုံနေမှမှဖလားတော့တိုင်းတာဖြစ်တယ်ဒါကြောင့်ဒီဒုက္ခရောက်တာကြီးတူရင်တော့ဖရာကညံ့တာပြတော့မတူဘာကွာလဲဆိုတော့ဖရာနဲ့ကိုယ်ဘယ်လိုတက်ရှင်တယ်လဲဆိုတာပုံကျင်းတော့နေရပြီဖရာနဲ့အသက်ရှင်နေပြတော့စစ်တိုက်လို့ရှုံးရင်တော့မှသူအတွက်တော့မနစ်နာစလာဖလားတော့ပဲဆိုဖြစ်ဒါနဲ့သူအဲ့ဒါခံစားနေတယ်အဲ့ဒီလာဘာလာလဲအခန်းကြီးတဲ့အငယ်တဲ့မှာလာလာကြီးတာဘာလာခိတလူလာခန်းကြီးတဲ့အငယ်တဲ့မှာလေခိတလူလာဆိုတာသူတို့ရဲ့ပြက်ကလေးကျွန်တော်တို့အင်္ဂလိပ်ပြက်ကလေးနဲ့ကြည့်အဲ့ဒါဒီဇင်ဘာလာဒီဇင်ဘာဒီဇင်ဘာမှာသူစားပြီးအဲ့တရင်ရပြီးဆူတောင်းပြီနော်ဆူတောင်းဆူတောင်းဆူတောင်းရင်းနဲ့အခန်းကြီးနှင်းအငယ်တက်ရောက်တဲ့အခါဖတ်ကြည့်အောင်အပိုက်နဲ့တက်တက်နဲ့နှင်းအခန်းကြီးနှင်းအငယ်တက်နဲ့နှင်းကိုဖတ်အောင်အာဇီရမီဒီနဆန်နဆန်နိဒါရာရှေရောနိုင်တင်းတော်စပီးကိုငါကိုင်၍ဆက်လေအထက်ကတခါမြရှိတော်၌ညှိုးငယ်သောမျက်နာကိုမပြဘူးသည်ဖြစ်၍ရှင်ပြင်းကကျမ်းမာလျက်ဖြင့်အဘယ်ကြောင့်မျက်နာညှိုးငယ်သည်ဝိုင်းနေဟန်ရှိပါသည်တကားမိတ်တော်မူလျင်ကြည့်ရှင်ပြင်းကနေမီးကအရှင်ပြင်းစီမှာဖလားတော့ခိုင်ဆိုဆက်တာပေါ့နော်စပီးဆက်တဲ့အခါမှာဘယင်ကသူ့ကိုပြောတယ်အဲ့ဒီလကနိတာဘယင်ဟာနေမီဘရောဆိုမိမျက်နာကိုကြည့်လိုက်ရင်အမြဲတမ်းရွှင်မှန်းဒါပေမဲ့ဒီတစ်ခေါက်လူကကျမ်းပါလေမျက်နာကညှိုးနေမျက်နာကညှိုးနေတယ်လူကျမ်းပါပြီးမှမျက်နာညှိုးနေပါလားမိပါဝမ်းနေနေလေသူဝမ်းနေတာကိုပြောတာလားဘယင်ကမေးတာဘယင်ကမေးတာဘယင်ကမေးတာသူဘုံမှမပြောဘယင်ကမေးတာဖျားချစ်တဲ့လူလေဖျားတကယ်တွက်ကိုပြင်ဆင်ထားတယ်ဘယ်ရမေးတာနေချမ်းချမ်းမာမာကြီးနဲ့နေမျက်နှာဘာလို့ညိုးတယ်လဲကျွန်တယောက်ကကျွန်တယောက်အတွက်ဘယင်ဟာဘာမှထည့်စဉ်းစားစရာအကြောင်းရှိကျွန်တယောက်အတွက်လေဒါပေမဲ့တော့အဲ့ဒီဘယင်ကအဲ့ဒီကျွန်နေရမီးအတွက်စဉ်းစားတယ်ဖျားတကယ်စဉ်းစားခိုင်စဉ်းစားတယ်ဘာလို့နေမျက်နှာညိုးတယ်လဲအဲ့ဒါနဲ့နေရမီးကပြန်ပြောလိုက်ရှင်မင်းကြီးကျွန်တော်မျက်နှာညှိုးနေတယ်ဆိုတော့ကျွန်တော်တိုက်ပြီးမှာမိရလောင်ကုန်ပြီကျွန်တော်တိုက်ပြီးမှာမြို့ရိုးတွေအကုန်မိလောင်ပြီးပြတ်ကုန်ပြီဒါကြောင့်ကျွန်တော်မျက်နှာညှိုးနေတာဝမ်းနေတာပါဒါဆိုသူကဘယင်ကိုကိုပြတ်တနာလို့တင်ပြတာကဘယင်ကမေးယူတာဘယင်ကမေးယူကျွန်တော်တို့ကလေတတ်နိုင်တဲ့လူရှိ
ှင်းမှာကိုယ့်ရဲ့ပြဿနာကိုတိတ်ပြောပြခြင်းတန်နိုင်တဲ့လူရှင်းမှာလေပြောပြခြင်းဒါပေမဲ့အခုနေဟမိကဘယင်ကိုပြောတာလားဖယောင်းကိုပြောတာဘယင်ကိုမပြောခင်ဘယ်သူပြောတာဘယ်လာရရဒီစင်ပါကလေးကပြောတာတော့ဒီစင်ပါလာကလေးကဖယောင်းပါလေပြောနေတာပြောနေတာပြောနေတာนิตาละเลยยောက်ก็บะยิงก็เมยอนิญญนาบาดิโลญูงเนี่ยนิตาละสุดาอังกฤษเป็ดกะริมาเอปริลละเอปริลละนิบาดิโลญิตาญูเลยถ้าสมมุติลูกโกยีเปียวละพะยาโอยีเปียวละนิเปียบะโลยีเปียวละพะยาพะยาโอเปียวดาบะลောက်จาบูลาละလေလာကြောငါလာတယ်မှာအဲ့ပတ်ချာလို့ရှိတယ်ဆက်ဖယားကိုပြောတဲ့အခါမှာဖယားကဒီစီစဉ်ရတယ်တက်နိုင်နေလူကလည်းတဆင့်ဖယားကညွန်လိုက်ကြည်သူကဖယားပဲပြောတာပြောတာနဲ့ဟိုမှာမင်းကြီးကနင့်မြတ်တာပါလို့ညိုးတယ်လာပေးရောကျွန်တော်လူမျိုးတွေနေတဲ့နေရာတင်းငိုင်းကုန်းတွေပြီးတော့မြို့ရိုးတွေပြီးတော့ပျက်စီးကုန်ကျွန်တော်ဘလို့လို့ဝမ်းမနေပဲနေနိုင်တယ်ဟာဘယင်းတီးသွားရောတီးသွားတော့အရှင်မင်းကြီးကိုညီပါလားလို့သူကပြောဘူးမပြောဘူးနော်ဒါနဲ့အဲ့စကားကိုကြားတဲ့အခါမှာဘယင်းကဘာပြန်ပြောလဲဆိုတော့အပိုက်နဲ့လေးကိုဖတ်ရှင်ဘယင်းကရှင်မင်းကအဘယ်သူတောင်းလျှောက်ခြင်းတည်းမေးတော့ဟုတ်ပြီနော်ခန်းကြီးနဲ့ငယ်လေးပါရှင်ဘယင်းကအဘယ်သူတောင်းလျှောက်ခြင်းတည်းမင်းဘာတောင်းခြင်းတည်းလဲကိုကတောင်းတာလားဟိုကတောင်းခိုင်းတာလားတောင်းခိုင်းတာကိုကတောင်းခိုင်းတာမင်းပါတောင်းခြင်းလေဆိုဒီနေ့တော့ကျွန်တော်တို့ကဘုရားခင်ရှင်မှာပြောထားဖို့ပြီးပြီဘုရားရှင်မှာပြောထားတော့ဘယင်ကပြစ်ဖွင့်လာပြီလေလမ်းစာဖွင့်လာဒါဆိုမင်းပါတောင်းခြင်းလေအဲ့လိုပြောမှသူကပြန်ပြောတာအပိုက်ငင်ကဖတ်ကြည့်အောင်ငါကလည်းရှင်မင်းတို့တော့ရှိတယ်ကျွန်တော်ကိုစိတ်နဲ့တွေ့တော်မူတယ်ကျွန်တော်ကိုယ်ရဲ့တင်တန်းရှိရာမျိုးကျွန်တော်ပြုစုရမည်ကြောင့်ယူရပြည်ကိုစေလွတ်တော်မူပါ၏။ကောင်းကင်ဘုရားအရှင်ဘုရားသခင်ကစုတော်မိမှရှောင်နေ။အဲမြပါတောင်းကျင်တယ်။ဒါဆိုရင်အရှင်မင်းကြီးအလိုတော်ရှိရင်ကျွန်တော်ကိုကျွန်တော်ရဲ့မြို့ကိုပြန်ပြီးတော့တောက်ခွင့်ပေးပါ။တောက်ခွင့်ပေးပါစုတောင်းထားလားဘုရားစုတောင်းထားလားတောင်းထားပါတယ်ဒီမှာဘယင်ကမေးလို့သူပြောလိုက်မိဘတောင်းခြင်းဒါဆိုရင်အလိုတော်ရှိကျွန်တော်ပြန်ခိုင်းပါသူကတောင်းစုတာမဟုတ်ဘူးဘယင်ကစဘယင်ကလမ်းစဖွင့်အဲ့ဒါနဲ့ပဲသူကပြန်ပြောတယ်အပိုက်ကြီးချောက်ထိုအခါမြောက်သားတို့နေရှင်ပြန်၍ထိုင်နေစဉ်ရှင်ပြင်းကတည်တော်မူဘေမြကာလာကြလိုက်ပြီအဘေကာလာမှပြန်လာပြီဟုမေးတော်မူသောကာလာအချိန်ကိုငါလျှောက်ထားပြီးမှရှင်ပြင်းသည်လူတော်ရှိငါကိုလိုက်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 ကဲဘလောက်ကြာမလဲဘရောမှပြန်လာမလဲနေသွားတာတော့ဟုတ်ပြီဘရောမှပြန်လာမလဲနေပြီလေပြင်းကဒါနဲ့သူပါပြောလို့ဆိုတော့ဘလောက်ကြာမလဲလို့ဆိုတော့သူတိကျပြောခဲ့တာပြောလားပြောလားပြောတယ်ကလည်းကာလအချိန်ကိုငါရှောက်ထားပြီးမှဘလောက်ကြာမလဲဆိုတာပြောလိုက်ကျန်းစာမှာအဲ့ကာလကိုဒါပေမဲ့သူဘယင်ကိုတော့သူပြောလိုက်ကာလအချိန်ကိုငါရှောက်ထားအေးသူတိကျပြောပြလိုက်တယ်ပေါ့ဒါပေမဲ့ဘယ်နည်းရဲ့ဆိုတော့အဲ့မှာဒါပေမဲ့သူဘယင်ကိုပြောတဲ့ကဘာပါလားပါတယ်နော်ကာလအချိန်ကိုငါရှောက်တာလေဒါဆိုကျွန်တော်မေးမယ်ဒီဥစ္စာကြီးပြန်ဆောက်ရင်ဘယ်လောက်ကြာမလဲဆိုတာကိုအဲ့ဒီနေဟမိကတွက်ထားတာတွက်တာဘာကပဲရံပြောလို့ရမှာဒါဆိုသူစုတောင်းလေတာသူအဲ့အာဆောက်ရင်ဘယ်လောက်ကြာမလဲတွက်ထားတာဒါဆိုသူကပြန်ဆောက်လို့ရမယ်ဆိုတဲ့ယုံကြည်ချက်သူကရှိတယ်ရှိလားရှိလားအဲ့ဒါမရှိတဲ့ဘလို့တော့ဆူစာတောင်းလေရဒါကြီးအလုံးပြန်ဆောင်းရင်လောက်ကြမယ်ဆိုသူမလုပ်နဲ့
တွေ့ထားတာဒါကြောင့်ဘယင်မေးတဲ့ကချက်ချင်းဖြစ်နေကာလအချိန်ငါရှောက်ထားတယ်ဒါဆိုသူကဘယ်ရောက်ဒီကိုမဆာမယ်ဆိုတော့ယုံကြည်ခြင်းသူ့မှာရှိရှိတယ်နော်မရှိဘူးသူကတွတ်တယ်ဒါဆိုသူဆုတောင်းတဲ့အချိန်မှာသူကကျွန်းအလုံးသမားမဟုတ်ဘူးကျွန်းကျွန်းတယောက်အနေနဲ့ဆုတောင်းတာဒါပေမဲ့ဘုရားသခင်မဆာရင်သူသွားလို့ဘယ်တော့ကြာလို့ဆိုအားလုံးတွတ်တယ်ဒါဆိုသူကမဆာဒီမခံရဘူးတဲ့ကသူ့မှာပါရှိတယ်ရုပ်ချင်းချင်းရှိဒါစောင့်ရောက်ကြတာဟာမရအဲ့ဒါရှောက်ကာလအချိန်ဘယ်လောက်ဆိုတော့တွတ်ပြီးရုပ်ချင်းချင်းရှိလို့ပေါ့မဟုတ်လားကျွန်တော်တို့ဆိုဘာလုပ်မလဲအရင်စုတောင်းမယ်အဖြေရပြီဆိုမှတစ်ခါပြန်နောက်တစ်ခုပြန်စဉ်းစားမယ်မယုံရဲဘူးလေကားဝယ်ဖို့စုတောင်းတာစုတောင်းရင်စုတောင်းရင်လည်းတပြေးပြေးပါလိမ့်လေ၃ရောက်ပေါင်းပြီးပဲဝယ်တော့ဘယ်ကနေစင်ငါညက်နေစီစူတောင်းပြီးတပြေးပြေးရှော့ရှော့သွားတယ်နော်တော့ဟုတ်ဘူးတိကျယုံကြည်ခြင်းရှိပြီလားဒါကြောင့်တိကျပြောရရင်ဘလောက်ကြာဟာဒါနဲ့ဘယင်ကလည်းသဘောကျဟုတ်ဒါဆိုသွားတယ်လွတ်လိုက်ခိုးသွားတာလားဘယင်ကသဘောတူလားခိုးသွားလို့လုံးဝမရဘာလို့လဲဒီလားသူကဘယင်ညာပလာတော့ခလာတော့ gain ဆိုတာကလူတွေကကျုံကိုမမှတ်မိဘူးခလာတော့ gain ကောင်းကောင်းပဲဘယ်သူနာမတည်လို့လဲဘယင်နာမသူဟာနဲ့သူတော်လို့မှတ်မိတာကဘယင်နာမလို့မှတ်မိတာဘယင်နာမတိတ်တော်တဲ့လူနာမရှင်အော်တိုမက်တစ်သူများမှတ်မိပြီးသားလေခလာပုံလားတိတ်တော်တဲ့လူနာကိုရောက်သွားရင်လေတစ်သက်လုံးမသိပါဘူးအိုစမာဘင်လာဒင်ကိုမသိပါဘူးကျွန်တော်တို့မှတ်မိဖို့နေနေတာသိကိုမသိဒါပေမဲ့ဝရိစံတာကိုဖွယ်ပလိုက်တာနဲ့ဘုသူသိသွားတယ်ဒါဘို့နာမည်ကြီးတာကဥစမာပီလာဒင်လားအမေရိကန်တကယ်နာမည်ကြီးတာဘုသူကတကယ်တော့နာမည်ကြီးတာဥစမာပီလာဒင်အမေရိကန်အဲ့ဒါကိုသွားချလိုက်တော့ဘုသူသိသွားတယ်ဟုတ်လားယောဒီယမဥစမာဘင်လာဒင်ကခွေးဆဲတောင်တပ်လိုက်တယ်ဆိုရင်ဘယ်လိုနာမည်ကြီးလဲဟုတ်လားနော်အားလုံးနာမည်ကြီးပြီးတည်တာတဲ့ဝရိစံတာယူတွယ်ပလိုက်တော့ချက်ချင်းမှတ်မိတော့ကျွန်တော်ခင်ဗျားတို့ဝင်နေနော်ရေဘော၃ချိတ်နာမည်အလေးရတယ်ဘာမပြရရေဘော၃ချိတ်ဆိုတော့လေငယ်တော့အเจ้าမှဖြေရတယ်အလေးရလားဘုရားစာမတိလေကျန်တော့ဟုတ်တယ်နော်ဘာနာမည်ကြီးတာဟုတ်ကျန်တဲ့အလောက်ကနာမည်မကြီးရင်မသိဘူးအဲ့နာမည်ကြီးလာလဲတွဲပြီးမေးလိုက်မယ်နောက်တစ်ခုဘုရားစာကတူပြစ်တတ်မယ်တော်တယ်ကလောအလုံးမပြီကလောဥစ္စာဥမပြီးကျင်လို့လားဘုရားစာနဲ့ဘုရားစာတွဲပလိုက်ဒါပဲလေနာမည်ကြီးကိုတွယ်ပလိုက်အဲ့ကွာအော်တိုမက်တစ်နာမည်ကြီးသွားတာနာမည်ကြီးချင်းလွယ်လွယ်လေးနာမည်ကြီးတဲ့ဥစ္စာတခုကိုတွယ်ပလိုက်ဒီလိုပြောလို့စံတို့နာမည်ကြီးတွေလိုက်တွယ်လို့ပြောတာနားလက်စင်ကျင်တာကနာမည်ကြီးတဲ့အရာတခုကိုဘာဖြစ်လဲချတ်လိုက်အော်တိုမက်တစ်သူကနာမည်ကြီးသွားတာပဲဒါပါပဲအခုနေရာပြအနာမည်မရှိပါဘူးဒါပေမဲ့ဘယ်နာသွားနေလို့နာမည်ရှိတာလဲဘယင်နာသွားနေလိုက်တော့လူတွေကအားလုံးသူ့ကိုဗျလဲတည်သွားရောဒါကဘယင်နာဖလားတော့တိုင်းဒါဘယင်နာကကြီးတည်သွားပြီလေအဲ့တော့ဘယင်ကပြတယ်သွားတော့နေတိုင်းဒီပြန်ဒီမျိုးရိုးတွေစောင့်ကျင်နေဆိုပြန်သွားစောင့်ခွင့်ပြလိုက်ပြီမို့လားဒါပေမဲ့သူသွားဘာလို့သိလားသူတည်တယ်သူထွက်သွားရေလမ်းမှာတွေးတဲ့ဝန်ထမ်းတွေကသူတိတာဘဘယင်နာချစ်ဖပြီးတာဒါဖပြီးတာခွပြူစရာအကြောင်းရှိဖို့လေဒါချော်လေအဲ့နေရာမှာမရှိဘူးတပြင်းပြဒီဘက်နိုင်ငံဘက်ကူးလာပြီဆိုလို့လေဒါထွက်ပြေးတာချက်ချင်းမလုပ်လိုက်မနဲ့ပြန်ခါပြီးပြန်ပို့မှာအဲ့ဒါသူကောင်းကောင်းသိတယ်ဘယင်လွတ်ရင်လည်းသူများကသူ့ကိုဘယင်လွတ်မှမသိတဲ့ဘက်ကပြန်ခါပြီးပို့မှာအဲ့ဒါကိုသူသိတယ်ဒါကြောင့်သူကဘယင်ကိုသာစကားတော်ထပ်ပြောတယ်ဆိုတော့ဖတ်ကြည့်ရအောင်အပိုင်ကိုလည်းတဖန်တော့တော်ရှိနေလို့ရှိနေမြေကဝနာရှိသူမျိုးမျိုးကျွန်တော်ကိုမစီမတာယေရုရှလင်မြို့သို့ပို့ရမိကြအမေတော်စာ
ဟိုဘက်ကမင်းနေဟာတဲ့ကျွန်တော်ကိုမစီးတာပါလေကြောင်စီးတာမှာဘောဘယ်လုံယုံမလဲကျွန်တယောက်ကထွက်ပြေးလာတယ်မဟုတ်လားဘယ်လက်ခံမလဲစီးတာမှာဒါကြောင့်သူတို့တွေကျွန်တော်မတားဘူးဘယင်းအမိတ်နဲ့ကျွန်တော်သွားတယ်ဆိုတာကိုသူတို့ကျွန်တော်မေးပြလို့ရအောင်စာရင်းတစောင်းရေးပေးအဲစာပါတောင်းလိုက်တော်တယ်နော်ဒီအမိတ်တော်နော်ကျွန်တော်ကြုံမဲ့ဒါပေမဲ့သူကခေါင်းပြေးတယ်ရှင်တော်ကမပြေးဘူးလေ။ဟုတ်လား။ဒီမှာဒီမှာတရက်တော့ဒီလိုဖြစ်တယ်။ကျွန်တော်ကအိမ်ပိမှာခလေးလေးတယောက်ဟိုသူ့အဖေကလည်းမလေးရှားမှာကျန်းစာကျောင်းသွားတက်တော့လေ။ဟိုသူကလည်းဟိုဖြားမလို့လို့နားမလို့လို့နဲ့တနာလို့သူ remote control နဲ့ကားလေးဝယ်ပြီးတယ်။ကားလေးနဲ့ remote control လေးနဲ့အဲ remote control လေးမှာဝါယာကျိုးလေးပါပါလေးသေးသေးလေးပါကျိုးလေးတစ်ချောင်းပါတယ် remote နဲ့အဲ့ဒါနဲ့ကျွန်တော်ကဝဲရတူအဲ့ဒါလေးနဲ့ဆော့တော့ပြေတော့ပါတော့ဒါနဲ့သူ့အိမ်ကအကောင်လေးတယောက်ကကြက်ချီနဲ့ကျိုးမရှိလို့ဝါယာကျိုးလေးပါးစပ်နဲ့ကိုက်ဖြတ်လိုက်ပါပါလေးတီးတီးလေးဖြတ်တော့ကြက်ကိုကြက်ချောက်ကိုချီတော့ကျူသွားတယ်ဟာအဲ့ဒါနောက်နေ့ကျတော့ရမုကွန်တူကဆော့မရတော့ကျွန်တော်ရောက်တော့ခလေးကပြောပြင်ပြီးတဲ့ဆော့မရကျတော့အဲ့ကျိုးပြောကျိုးမရောက်သွားလေဆိုမှကြက်ချီလိုက်တယ်အဲ့ဒီအကောင်ကကျိုးမတွေ့လို့လေအာကျိုးပါးစပ်နဲ့ပဲဖြတ်ပြီးချီလိုက်ကျိုးကပါပါလေးတီးတီးလေးဖြတ်ပြီးရတယ်တီးတီးလေးဟာချက်တဲ့ဒီရမုကွန်ထိုးကားလေချက်ငါးကောင်စာတော့ရှိတယ်တန်ဖိုးကဒါတော့ဈေးကြီးတဲ့ဝါယာကျိုးဖြတ်ပြီးတော့ဒီကားမှာတုံးတဲ့ကျိုးဖြတ်ပြီးတော့ချက်ချက်အောင်ကိုချီလိုက်သူကအရေးကြီးတာလောလောဆယ်အဲ့ချက်ကိုချီဖို့ကြိုးနေတယ်ဒါတော့ဘလောက်တန်တာမတန်တာသူကသိတယ်ဒါချီလို့ရရင်ပြီးရောဒါဆိုလည်းပြန်ဖြည့်ပေးမယ်လေဖြည့်ပေးလို့ပဲရတော့မလဲဖြတ်ပလိုက်ပြီးရောဆက်လို့မှမရတော့ဒီကားကိုချက်တဲ့အများကြီးဈေးကြီးတယ်ဒါတွေသူသိလားလောလောဆယ်ဒါဈေးကြီးအယောဒါပဲကျန်တာနောက်မှရှိပါတော့ပြောချင်တယ်ကြည့်လားခေါင်းမပြင်းဘူးခေါင်းမပြင်းဘူးလောလောဆယ်အစင်ပြေးရင်ပြီးရောဒါပဲခေါင်းမပြင်းဘူးနော်အဲ့တော့မတက်တားလို့လေသူတက်ပြီးတော့ခောက်ပြီးတော့မှလွှားနဲ့ဖြတ်ပြီးတက်ဆွဲပြလိုက်တာပြီးတာပဲနောက်မှရာသီဥတုထောက်ပြန်ငါတို့အလုပ်မဟုတ်ဘူးအဲ့တက်ပြီးမရှိပါဘူးဒါငါတို့မကြည့်အဲ့ဒါအရင်ချမ်းနေတဲ့မီးလုံးပဲတဲ့မီးလုံးကိုချိန်မရှိတော့ခြံစည်းကိုချိုးပြီးမီးလုံးလိုက်တယ်ပြီးတော့နောက်မှအိမ်ထဲကဂွေတွေအပြင်ရောက်အပြင်ကလူတွေအိမ်ထဲလာတက်ခိုးအဲ့ဒါနောက်မှရှိတယ်လောလောဆယ်ဟာလားခောက်ကြည့်လားမပြေဘူးဒါကျွန်တော်တို့လူရဲ့အချင်းနေကောင်းမပြေဘူးနော်ဘုရားမြမပြေဆိုအိမ်သာသွားတဲ့အခါဆက်ကူမရှိပါမရှိကိုတက်တဲ့အိမ်သာဖယောင်းချိုးပြီးရှင်းပြတာဟောက်တက်စရာအိမ်သာရှိတော့ကိုကောင်းနေပါလိမ့်ဘုရားတချောင်းချိုးငါးတချောင်းချိုးခွန်းလည်းဟောက်တက်စရာဘုရားချိုးလို့နည်းနည်းမှချိုးပြီးပါနဲ့လေပစိစားဘူးပါပစိစားဘူးအခုစီပီပီရောနောက်ပြဒနာတက်တက်ပဲဒါမဲ့ခုနေအမိကိုကြည့်စဉ်းစားတယ်နော်အခုငါဘယင်းအလွတ်လို့ထွက်သွားရင်လမ်းမဟုတ်လူရငါတားမယ်ငါပြောမယ်ဘယင်းလွတ်လို့သူတို့ယုံမလားဖယုံမလဲလွတ်တယ်ဆိုတက်တယ်ပြဘာမပြနိုင်မပြနိုင်တဲ့ခါပြန်ဖမ်းဘီစီတကပြန်ခေါ်လာအဲ့ကမှငါလွတ်တာလားတကပြန်သွားဇလန်းနေရာရှုံနေရမြာကောင်းပြီဂျုံကြည့်သူတော့ဂျုံကြည့်ကြည့်ရှိဖျားငါ့ကိုမဆောက်မယ်ဆိုတော့ကောင်းပြီဒါကြောင့်ဒီဟာကြီးဆောက်ရင်ဘယ်တော့ကြာမလဲဆိုတော့အရင်ကတက်ထားတယ်ပြီးမှဘယင်ခွင့်ပြုတဲ့အခါမှာချက်ချင်းပြောတယ်မှားစားတစ်စောင်ပေးလိုက်အမိတ်စာဒါနဲ့ရှင်ဘယင်ကလည်းချက်ချင်းမလုပ်နဲ့အဲ့ဒီအမိတ်စာရေးပေးလိုက်တလက်စာကြီးသူကပြောလိုက်ကိုမဘာလို့လဲဆိုတော့ဗိမ္မာန်တော်ဆောက်ဖို့အတွက်သူမတက်တယ်အများကြီးလို့လေဒါကြောင့်မလို့သူထပ်ပြီးတောင်းဆိုလိုက်တယ်အပိုင်ကြီးရှစ်ကိုဖတ်ဥယျာတော်ဘုအာသက်ဒီမိမ့်မတော်ရဲတိုက်စကားတိုက်ပြီးငါတို့ကိုယိုယိုနေကျွန်တော်တို့နေရာအိမ်ဖို့လောက်တိကိုပေးရမယ်အချာအမိတ်တော်ဆောက်ဖို့လေတနာတော်ဘုမတောင်းဆောင်စေတာငါတို့ပြားပခင်တို့ဂျေဇုတော်ကြောင့်ရှင်ပြည်ပြည်နာတော်ကဲကြည့်ဥယျာဉ်တော်မူအပ်တဲ့အပ်တဲ့ကိုလေတဲ့ရှင်မင်းကြီး
ီစားတဲ့ဆောင်ရေးပေးလိုက်ပါဦးအတက်ကိုကျွန်တော်ပြောင်းကျွန်တော်ဟိုမှာအစာဦးတွေစောက်မယ်ကျွန်တော်နေဖို့အိမ်လဲလောလောဆယ်လိုတယ်တွေ့စောက်ဖို့တင့်လို့တယ်အဲ့ဒီတစ်ပါမင်းလေးလဲရေးပေးလိုက်ပါဦးကြည်ဟုတ်ကြည်ဟုတ်နော်စဖျောက်ကင်းလမ်းစားဖွင့်တာနဲ့မအားဘူးမအားဘူးမအားဘူးနေရမရလေဖျားမဖွင့်လုံးဝပါစေဖျားဖွင့်နေမှာအားဒီနေ့လူတွေကဖျားမဖွင့်တော့လဲသလားမမေးဖျားဖွင့်တော့လဲအားပါလားနော်အခုနေမီအလုံးဝမတောင်းဘူးတော့ဖျားပဲပြောတာဖျားလမ်းစားဖွင့်တဲ့အခါကျတော့တေချာပြောတယ်ဒီလားကျွန်တော်လမ်းလူတွေမတားဖို့ဘယင်းအမိတ်နဲ့ပြန်တယ်ဆိုတာစာရေးပေးကျွန်တော်မှအိမ်ဆောက်ရမယ်လေဒါလေးပြင်ရမယ်လေအဲ့တစ်လို့လေကျွန်တော်မှတစ်မရှိဘူးအဲ့တစ်ပါမယ်လေအတက်ကတစ်ကိုင်းအဲ့တော့ရှင်မင်းကြီးနေနဲ့အတက်စီမှာကျွန်တော်တစ်လို့တော့ယူလို့ရအောင်ပါမယ်ရေးလေရေးလို့ကျွန်တယောက်နေနဲ့တော့တောင်းတာအကုန်ရရေးပြလိုက်အဲ့ဒါယူပြီးမှသူထွက်သွားထွက်သွားတော့လမ်းမှာသူတို့ပြဿနာတွေအများကြီးရှိပါလေဆိုသူအဲ့ဗိမာန်တော့အဲ့မျိုးရိုးတွေပဲသူစောက်အိမ်ဒီပါလေးစောက်တဲ့အခါမှာဘေးရလူကကဲ့ရဲ့သူတို့လာတဲ့ပြီးပါတဲ့သူတို့စောက်တဲ့ဥစ္စာဆိုရင်တော့ခွေးဝင်တိုက်တော့ပြူသွားပါလေတော်ခွေးတိုက်ရင်ပြူသွားပါလေကဲ့ရဲ့လားဒါဆိုသူ့မှာပြဿနာတွေမရှိလားဒါပေမဲ့သူလုံးဝဘေးမစားကျွန်တော်တို့ဘီယူဆိုင်ရမှာဖယားနဲ့ဖယားကြီးကျွန်တော်ခိုင်းတယ်လို့မဟုတ်ဘူးရှင်ကျွန်တော်ဘီယူဆိုင်ရမှာမဟုတ်ဘူးဖျားနဲ့ဖျားကျွန်တော်ခိုင်းနဲ့အလို့ဒီလိုခုပဲဒီနေ့လူကလည်းအဲ့နှစ်ခုပဲဂယုမဆိုင်တယ်ကျွန်တော်အခုဂယုဆိုင်ဖျားကလည်းဂယုမဆိုင်ဘူးဖျားကိုခိုင်းတာလည်းဂယုမဆိုင်ဂယုကကျွန်တော်အခုဂယုဆိုင်တယ်ဟုတ်ပြန်ပါတယ်မလားမသိဘူးသူကငါ့ကိုပြန်ဒုက္ခခလူတွေငါ့ကိုရင်နေတယ်နော်ငါဘောင်းမီကပေါက်နေလားမသိဘူးအကောဂယုဆိုင်တယ်သူကငါ့ကိုမေးတယ်နေပေါင်းလားကြည့်ရငါအိတ်ချက်ပြီးမှဖြစ်နေလားကတိပြပိန်လာတယ်သူပြောပြောတယ်အဘာမှချစ်တယ်မလို့မသိပါဘူးဖယားနဲ့ကို့ဖယားဘာခိုင်းတာလဲဆိုရင်ယူဆိုင်လားဖယားယူဆိုင်ဩစတြေးလျကိုရောက်တာဖယားကဘာလုံးစစ်တယ်လို့ရောက်တာအဲ့ဒါကိုယူဆိုင်တယ်တော်ဒီဒီကျွန်တော်တို့ကလည်းအဲ့ဒါယူဆိုင်တယ်တခြားတော့အများယူဆိုင်ငါတို့ကဘာလို့မျိုးငါတို့ကဘယ်ဟာလာတာငါတို့ဒီရဘလို့ဒါလေးပဲနေရာကြီးပြတ်ငါလုတ်ရမယ်အလုပ်ကိုငါသိတယ်ဆက်သူအဲ့ဒီမျိုးယူစောက်နေတဲ့အချိန်မှာလေအဲ့ရန်သူတွေကသူ့ကိုလာခေါ်တယ်နေရမိတဲ့လာခဲ့တဲ့ငါတို့တွေအစည်းအဝေးလုပ်ရခေါ်လဲနော်ငါတို့အစည်းအဝေးလုပ်ရခေါ်သေးတယ်အခန်းကြီး6ကြည့်လိုက်အခန်းကြီး6အပိုင်ငယ်နှစ်ကိုဖတ်ကြည့်လာခန်းကြီးဆောင်တပါလက်နေဒီရှင်တို့ကလာပါအော်တော်ကြိုင်တွင်ခေပြီးတဲ့ကြွားမှာတွေ့ကြကုန်မှာမကောင်းသောအချက်ရှိ၍ငါကိုမှားလိုက်ကြတပါလက်တို့ခွဲရတယ်နေမီးရဲ့လာခဲ့တဲ့ငါတို့ကိုကြိုင်မှာတွေ့ရအောင်နဲ့စီဝေးလုပ်ရအောင်နဲ့မင်းရဲ့မြူရွဆောင်တဲ့ဒီစားခဏထားလိုက်ဦးတပါလက်တို့ကတော့စိတ်ကောင်းရှိစိတ်ကောင်းရှိဒီဖျားကြီးရဲ့နိုင်ငံတော်အတွက်အလုံးလုံးနေတဲ့နေရမီးကိုနှောက်ရှက်ချင်။ဒါကြောင့်ငါတို့အစည်းအဝေးလုပ်ရအောင်။လာခဲ့ပါခေါ်လေ။ခေါ်တဲ့အခါမှာနေရမီးကဗာပြန်ပြောလေဆိုတိတ်ကောင်းတယ်။အပိုက်ငယ်တော့ကငါကလည်းငါသည်ကြီးတော်မှုကိုဆောင်ရွက်ရတော့ကြောင့်မစင်းလာလား။ထိုးမှုကိုဆောင်ရွက်တဲ့သင်တို့ရှိရာကိုဆင်းသွား၍အဘယ်ကြောင့်မှုပြတ်ရမည်လဲ။ဒါကြောင့်ငါတို့ကိုဆင်းသွင်း၍ပြန်ပြောတယ်လေးချိန်တိုင်အောင်မာလိုက်ပြတ်တယ်နော်လေးချိန်တိုင်အောင်ခဏခဏမာတယ်စီဝေးလို့ရအောင်စီဝေးလို့ရအောင်စီဝေးတော့ခဏခဏဒီမှာမာတယ်ကြည့်ဘလောက်မာမာဘလောက်မာနေမိရတယ်ငါဘာလုပ်နေလဲဘုရားကငါ့ကိုဘာခိုင်းတာလဲသူသိလားဟာအဲ့ပြန်လာဒါပဲအဲ့ဒါလည်းသူလုံရမယ်လို့ဒီကောင်းသေးတယ်ငါဒီကြီးတော်မှုကိုဆောင်ရွက်ရတော့တော့မစင်းမလားဒါပဲအဘာမှုဆောင်ရွက်နေလေကြီးတော်မှုဖယားနဲ့ပတ်သက်တဲ့အမှုကကြီးတော်မှုပဲကြီးတော်မှုကိုဆောင်ရွက်နေတဲ့အတွက်ကြောင့်ငါမစင်းမလာဘူးဒါဆိုသူကမစင်းမလာနိုင်ဆိုသူကမြူရိုးဆောင်နေပြီ
ရင်းဆောင်နေပြီခဲမှာလုံးဝမလာနိုင်ဘူးပြောလိုက်ဆိုတော့ဒီဟန်ဒီရဲ့တက်တာလေးအော်စရာသူ့လေဂျားထဲမှာအနောက်ချက်တရားရှိတယ်ဒါပေမဲ့သူ့ရဲ့ယူပါရင်လုံးဝမပြည့်စုံအဲ့ဒီယူပါရင်ဟာကိုယ့်ကိုထားတာလားဖျားသခင်ထားတာဖျားသခင်သူ့အတွက်ပေးတဲ့ယူပါရင်ယူပါယုံစရာကိုယ့်ကိုထားရတာလားဖယားကပေါ်ပြတာဖယားကပေါ်ပြတယ်ဖယားကကိုယ့်အတွက်ပေါ်ပြတယ်ယူပါယုံလည်းဖြစ်ရကျွန်တော်ကိုကျွန်တော်အဖေကြီးပေါ်ပြတယ်ယူပါယုံဖြစ်ရကျွန်တော်ကိုကျွန်တော်အဖွဲ့စည်းကချပြလိုက်တယ်ယူပါယုံဖြစ်ရကျွန်တော်ကိုလူ200 300စုပြီးချပြတယ်ယူပါယုံဖြစ်ရကျွန်တော်ဒီကဲဆယ်နှစ်ကျော်မလေးရှားတေးအောင်ဆရာတို့ကျွန်တော်တော့ကျွန်တော်မလုပ်ဘူးလူများကြီးပဲတရားဟောမဲ့လူတွေလို့တရားဟောမဲ့လူတွေလို့တရားဟောပေးဘူးကျွန်တော်ခေါ်ကျွန်တော်ပြောတယ်ကျွန်တော်မလုပ်ဘူးကျွန်တော်ဘုရားရှင်ကြီးနာမှာထားတယ်ဒီကြီးနာမလေးဟာမလေးရှားဆိုစိန်ပေါ်လူအိမ်ဟာအများကြီးဟောတယ်ကိုယ်တိုင်လည်းရှာစရာစင်တဲ့လူကဒီတေးဥစရာလို့ကျွန်တော်တာသမီရှိတယ်အိမ်တော်ရှိတယ်မပူနေတဲ့အဲ့တာသမီရဲ့အိမ်တော်ကြီးအလုံးတစ်ခါတည်းခေါ်မယ်ကျောင်းလည်းမလေးရှာမှထားပြီးမှာအလုံးကျောင်းမှထားပြီးမှာဘာမှမပူနေဘူးဥစရာဘာမှလို့စားဖို့တောက်ဖို့နေဖို့ထိုင်ဖို့ကျောင်း over stay နဲ့နေစရာမလိုတရားဝင်ပြချထားမှာအလုံးစင်တဲ့မြားကြီးသူချပြဘလူးဘလူးလုံးလောက်တိကျပြဘလူးဘလူးငွေကြီးပူစရာအဲ့ဖျားတကြီးကျွန်တော်အတွက်ချပြနေပါရောမဟုတ်ကျွန်တော်ကြော်မြင်ချင်တာမှာစပိတ်တစီနဲ့နေပြီးမှအဲ့ဒီလူတရားကျော်လောက်ဝလာပြုစုပြောထောင်ပြီးမှခရခက်စင်းနဲ့ ठी တချောင်းနဲ့ဓမီတလနဲ့ညတော့ချင်တရားကိုက်ဘွက်တရားထစပိတ်ကလောက်ကလနဲ့ကျွန်တော်တို့ဓမီနဲ့ရောက်ဓမီလေးနဲ့ကျွန်တော်ပြင်းနေပါဖျားခင်ကကျွန်တော်အတွက်သူ့မှာယူပါရုံရှိတယ်။အဲ့ဒီယူပါရုံကိုဒီဇိုင်းမမှတ်သွား။လူတွေကကျွန်တော်တို့ကိုလာလာချပြလိုက်။ဒါပေမဲ့အဲ့ဒါကျွန်တော်ရဲ့ယူပါရုံကိုဖြေရ။လောရမကြီး။ကျွန်တော်ညင်းပလိုက်။ညင်းပြီးမှကျွန်တော်တရားဟောရင်းနဲ့စင်ကူရောက်လာ။စင်ကူမှာချင်းဝင်ချင်းပွဲတော်မှာကျွန်တော်တရားဟော။စင်မှာလုပ်တဲ့ချင်းဝင်ချင်းပွဲတော်ကျွန်တော်တရားဟောလို့တောင်းဟော။ခေါ်လိုက်တဲ့အခါမှာခေါ်ပြီးတာနဲ့အဲ့အနောက်မှာထိုင်ပြီးရဲ့စင်တို့မလေးရှားနိုင်ငံသားရောက်တယ်။စကားပြန်နဲ့ तू ကဗမာစကားနားမလဲ तू သူများဘာသာပြန်ပြီးလား။ချက်ချင်းနဲ့ငါရှားနေလာတာပဲ။အဲ့စကားပြန်နဲ့လာမိပြန်ရောဂျေစုပြုတ်ပြီးမလေးရှားမှာမှုတော်ဆောင်ပေးပါ။အားလုံးရှိတယ်အဲ့မှုတော်ဆောင်မဲ့လူလို့နေတာ။သူများတွေလည်းအများကြီးလာပြင်ပြတယ်မှုတော်ဆောင်ခြင်းလို့အဲ့နေရာမှာဒါပေမဲ့ငါတို့ဆူတောင်းနေတယ်မထားနိုင်ဘူးလေမင်းတို့ထားမယ်လေမင်းတို့ကလို့ပြည်တယ်လာလို့ပြည်တယ်ကျွန်တော်တို့ညင်းလိုက်တယ်ဘုရားကကျွန်တော်မထားဘူးကျွန်တော်ဒီကြီးနာမှာအေးစမ်းစားတင်တိုင်းရှိရင်ခေါ်လိုက်ကျွန်တော်လာတင်ပေးမယ်ဒါပေမဲ့အမြဲတည်ဖို့တော့ကျွန်တော်မနေဘူးစမ်းစားတင်ရင်အာနာဂုံတစ်ပတ်ဒါလည်းပြီးကျွန်တော်ပြန်မယ်ကျွန်တော်ချာချာလုပ်မယ်အဲ့ဒီအချိန်မှာကျွန်တော်ဒီကြီးနာမှာကျွန်တော်အချင်းချင်းတင်တိုင်းကြီးတွေဘုရားကြောင့်ကြီးတွေလုပ်နေတာမဟုတ်ဘူးအဲ့လိုမဟုတ်ဘူးကိုယ့်ကိုဘုရားသခင်ပေးထားတယ်ပါလေဒီလူစုလေးကျွန်တော်တက်တာဖျားပြီးရတယ်။ဒါကြောင့်လောက။ဟာဒီကကျင်ပြတ်တာပေါ့မလေးရှားစင်ကာပူကဟွန်းခြိုက်တော့ကျင်ပြတ်။ဖျားကြီးကိုထားတဲ့ယူပါရုံနဲ့တန်ကြီးကြီး။ဒါနဲ့ကျွန်တော်ညင်းလိုက်။ကျွန်တော်ပြန်လာတော့ကျွန်တော်ဇနီးကိုပြောပြရဲအဲ့လိုလိုပဲ။သူလည်းဝမ်းတာတယ်ကျွန်တော်ညင်းလိုက်။ဒါငါတို့ဖျားကင်ထားတာမဟုတ်ဘူးလေ။ငါတို့ဖျားကင်ဒီကြီးနားမှာထားတာ။ဒီကြီးနားတော့ကျော်စုံကြီးညောင်းတော့ဘမိုင်မှာတို့တင်တဲ့အပြားရှိတယ်လောက။မင်းကကြမသွားအောင်လို့ဖျားခင်လမ်းပွင့်သွားတယ်ကျွန်တော်တို့မြင်နေဖို့မဟုတ်ဘူးအကြိုက်နေဖို့လည်းမဟုတ်ဘူးငါတို့အားဆက်ပြီးတော့တကယ်လို့ကငါတို့ပုံမှန်ပြီပါဒါဖျားခင်ကတော့လူတကာသွားလေသူတို့ပို့သွားငါတို့လည်းပို့သွားဒါပေမဲ့ငါတို့ထားရမယ်ယူပါရင်ကဖျားခင်ကိုပေးထားရင်ပါရင်တူများတွေဟာကျွန်တော်ခေါ်တဲ့လူတွေကျွန်တော်လိုက်ပြီးတော့လေသူတို့ပါပြတာတော်တော်အားလူတကာလုံးချင်တာကိုအဲ့ဒါစံတိုးတလောက်ဖွင့်ပေးတာတော့မှမလုပ်ဘူးအားလေအာဘာလို့လဲဖျားကြီးကိုထားတာဖျားပြည့်တဲ့ယူပါရုံမဟုတ်သူတို့ပေါ်ပြတဲ့ယူပါရုံ
လာဖြစ်တယ်တဘာလက်ဖွင့်လို့ခေါ်တယ်လုံးဝလက်မခံဒါနဲ့ကြည့်ဒီနေ့ဖျားခရီးပါလို့အဲ့ဒီအချိန်တော့မတ်မောလောက်ပါတယ်ကျွန်တော်အနေထားနဲ့ကျွန်တော်တည်တည်တော်တော်ပဲလုပ်တယ်ကြည့်လားဒါပေမဲ့အဲ့ဒီစာမျိုးကိုအောက်သွားတယ်ကျွန်တော်နေရာတွေကတော့နေရာတွေကကျွန်တော်လိုက်ပါဒီဟာကကျွန်တော်လာရောက်ခင်ရပါဆရာခင်ရမဆားလိုက်တကယ်လို့ကျွန်တော်အဲ့တခုလက်ခံပြီးဘုရားကိုပြောတဲ့ထားထားတဲ့ယူပါယုံကကျွန်တော်ဖြတ်ရတဲ့ပါဟုတ်လားကြည့်ဒါကြောင့်ဒီနေ့ကျွန်တော်အားပေးချင်တာလူတွေကျွန်တော်တို့ကိုချပြတဲ့ယူပါယုံကကျွန်တော်ရဲ့ယူပါယုံမဟုတ်ဘူးကျွန်တော်လူမျိုးကကျွန်တော်ကိုချပြတဲ့ယူပါယုံကကျွန်တော်ရဲ့ယူပါယုံမဟုတ်ဘူးဟုတ်ကျွန်တော်တို့ဘုရားကြီးချပြတဲ့ဒီပိုင်းရရှိတယ်။နေဟမိကျွန်တော်မပူနဲ့သူ့အတွက်ဘုရားကြီးချပြတဲ့ဒီပိုင်းရရှိတယ်။တဘာလက်တော်ပြီဆိုတော့ရှေ့ကောင်းဆောင်သူ့လာဆွဲတာမလိုက်ဘူး။ဒါနဲ့ပဲအရှမ်းစိတ်ဆိုးတဲ့ဟိုလူတွေကနေမိပြူးမဆိုင်ဘူး။သူ့ဘလို့ခံယူလဲငါပြုတော်အမှုသည်ကြီးတော်အမှု။အာမင်ခလူတွေကဒါကိုပြည့်ပြည့်စုံစုံထင်တာဒါပေမဲ့ तू ဒီလိုယုံတဲ့နေအမိကငါပြုတော်မှုသည်ဘုရားကချပြီးလေယူပါရပါခမရပြည့်ကြီးတော်မှုဆိုတာယုံတာအဲ့ဒါယုံတာတည်တည်စုံစုံမထင်နဲ့အဲ့ဒါနေအမိဆိုတာတည်တည်လေးကျွန်လေးမဟုတ်လားဘုရားကသူချပြလိုက်တဲ့အရာကဘာလဲကြီးတော်မှု तू အဲ့လိုယုံတယ်ယုံတဲ့အတိုင်းထူးထူးဆန်းဆန်းဖြစ်လာအရင်ကနေပြီးသူတောက်လျှောက်ဒီမြို့ရိုးစောက်လာစောင်းရင်းစောင်းရင်းနဲ့ဘလောက်ကြာသွားလဲဆိုတော့အခန်းကြီး6ကိုကြည့်ရအောင်ခန်းကြီး6အပိုက်25ကိုဖတ်ရအောင်မြို့ရိုးဟုတ်ပြီအယက်52ရက်ကြာမှာအလူလာနှစ်25ရက်နေ့ပြီမြို့ရုပ်ကိုလက်ဆက်တက်ကြစီကဲ52ရက်ကြာတယ်အဲ့ဒီမြို့ရုပ်ဆောက်လိုက်တာဘယ်လောက်ကြာလဲ52ရက်ကဲကျွန်တော်မြင်မယ်52ရက်ကြာတယ်ဆိုတော့ဒီမြို့ရုပ်ဆောက်တာတိတ်မြန်လွန်းသလားတိတ်ကြာလွန်းသလားပုံမှန်ပဲလားဒီမျိုးရောဆောက်တာလေ52ရက်ကြာတယ်လို့ကျန်းစာကရေးတယ်ဆိုတော့တိတ်မြန်လုံးလားဒါမှမဟုတ်မျိုးရောဆောက်တာတိတ်ကြာလုံးသလားဒါမှမဟုတ်ပုံမှန်ပဲလားသူများဆောက်နေတဲ့အလောက်ပဲလားလို့ကြည့်ပါကြာတယ်ကြာတယ်အဆောင်ဘလောက်ကြာသိနေဆိုလူတိုင်းမှသိတယ်လေ။ဟာဒီအဆောင်ဘလောက်ကြာနိုင်လဲ။သာသိတယ်လေ။နော်။ဆိုတော့52ရက်ကြာတော့ပြီးသွားရော။ဟမ်။ရက်မကြာဘူးမကြာဘူး။အပြည့်ရှော့ပါ။ဒါဟုတ်ပြီ။အမြန်လားကြာလားဆို16မှာဖြစ်ရှိ။ထိုးတဲ့င်းကိုဖတ်ပါ။သူတို့ဒီညလိုဒီချာ၍ပါရမီဝင်ကျင်နိုင်သည်တော်ဘာလူလာအောင်ရိုးရိုးကိုမြင်တော်ကရှက်ကြောက်ခြင်းတို့ရာကြောင်းသောထိုးမှုသည်အာရုံနှင့်ပြောင်းခင်ဖြစ်ခြင်းပြီးကြောင်းရှိခြင်းကြောင့်အိုက်ပဝင်ကျင်မှာနေတဲ့တပါးမျိုးသားတွေမြုံကြည့်သူတွေအဲ့ဒီမျိုးရိုးကိုကြီးတဲ့ကဘာဖြစ်သွားလဲရှက်တယ်ရှက်တယ်နေဟမီမင်းတို့စောက်တဲ့မျိုးရိုးငါတို့မြင်တဲ့အခါမှာရှက်တယ်ဘာလို့ရှက်လဲမြန်လို့တင်ကြတယ်မင်းတို့ကြောက်မဟုတ်ဘူးမင်းတို့ဖျားကြောက်ပြီးတယ်ဆိုတော့မတို့ကောင်းကောင်းရှင်းပြီရှင်းမင်းတို့အချင်းနေပဲဘာရေးချင်းရှိလို့ဒီလောက်ကြီးတဲ့မျိုးရိုးကြီးကိုစောက်တာ52ရက်နဲ့ဘယ်လို့မှမပြီးနိုင်ဘူး။ဒါကြောင့်မင်းတို့လိုလူတွေစောက်တာ52ရက်ပဲကြာတဲ့အတွက်ကြောင့်ငါရှက်တယ်။တိတ်ရှက်။မ
မြန်လို့အကြီးလို့လာကြလို့မြန်ပါဘုရားတေးကြတဲ့မင်းတို့အစွမ်းစားတဲ့တော့မဖြစ်နိုင်ဘူးလားဘုရားသခင်အခွင့်နဲ့ပြီးကြောင်းကိုရည်ရည်ကြတယ်သူတို့ကတတ်သိခံလို့လားဘုရားအကောင်းတယ်မြင်လို့လားကောင်းတယ်ကောင်းတယ်ဒါပဲဒီနေ့ကျွန်တော်တို့ကတတ်သိခံတာမော်လို့ပြောရတယ်ဘုရားမင်းရဲ့ဘုရားကပတ်ရှင်ရဲ့ဘာညာပြောလိုက်ရတာအာဝညာလို့ဟုတ်လားတူမြာနင်တို့ဘုရားအသက်ရှင်တာမရှင်တာမင်းတို့ချင်းသိပါလေဘုရားကချစ်ချင်းမြတ်တာအေးပါတဲ့နင်တို့ခရိယာနေကိုချင်းသိတယ်ဘုရားချစ်ပါချစ်ပြောဒီနေတဲ့ဘုရားကိုကသာပြောရတာတူမြာယုံလားမယုံဘူးမယုံဘူးမင်းတို့ပြောတော့ဘုရားကချစ်ချင်းမြတ်တာနင်တို့ကတဲ့တယ်မတဲ့ဘူးမင်းတို့ကဘုရားကိုကြံခွန်းလို့တယ်နင်တို့အချင်းချင်းတွေ့ကြောက်ကြောက်အုပ်သူများကြားတော့ကြံစကားပဲလက်တွေ့အကောင်တရားအကောင်တယ်နဲ့ပြောတာနဲ့အခုနေမီခိကလူတွေကတတ်တယ်ခန္ဓာလားအကောင်တယ်ပြလိုက်အကောင်တယ်ဟိုလူတွေကအကောင်တယ်ပြပြီးရှက်ညီပြီးရှက်သူဖျားပါတိတ်ထင်ရှားလားရှားအဲ့ဒါဒါသူတင်ငါးစားဆုံးတယ်။ဗလီရဲ့စောက်ရလေ။50။နေလာမြန်။မြန်။အလုတ်ပီစီမှုတေးလာကြည့်လာ။ရှိတယ်။အလုတ်ပီစီမှုရှိတယ်။ကုန်တဲ့ချိန်မြန်တယ်။ချိန်နေလာမြန်လား။နေတယ်။အချိန်နေတယ်။နေတယ်ပြောချင်တာအချိန်တိုးတယ်အလုတ်မြန်မြန်။ရှိတယ်။ရှိတယ်။ဟုတ်ပြီနော်အချိန်တိုးတယ်အလုတ်ပြီးတာမြန်တယ်ရတယ်ဟုတ်လားအလုတ်ကမြန်မြန်ပြီးတယ်အချိန်ကဟုတ်ပြီကြက်ထပ်ပြီအလုတ်လောက်တာ52ရက်ဟုတ်ပြီနော်စူတောင်းလာဒီလာဒီလာကျော်ဟုတ်တယ်မလားစူတောင်းလာကဒီဇင်ဘာနေ့စလိုက်တာဧပြီလမှာကြည့်ရဒါဆိုစူတောင်းတဲ့လကဒီလာကျော်တကယ်အလုတ်လောက်တာအလုတ်ပြီးစီးမှုအဲ့ဒါဆိုရင်အလုံးလုံးချိန်နေခြင်းစတောင်းချိန်စတောင်းချိန်အလုံးချိန်နေလုံးပြီးစီမှုကျွန်တော်တို့ကအလုံးချိန်များပြီးအလုံးပြီးတာနည်းနေတာဘာကြောင့်တော်ဘာချိနေလောက်လိုက်ရတာမောလို့နောက်ဆုံးဘယ်လောက်ပြီးလဲနည်းနည်းလောက်ပြီးလောက်လိုက်ရတော့ကြာပြီချိနေများပုံပြီးလောက်လိုက်တကယ်အလုံးပြီးစီးမှုကြတော့နည်းနည်းပြီးပဲဒါဆိုဒိဋ္ဌိကစွတောင်းချိန်နည်းလို့အလုံးပြီးစီးမှုဟာအလုံးလုံးချိန်ပေါ်မှာမူတည်လားစွတောင်းချိန်ပေါ်မှာစွတောင်းချိန်ပေါ်မှာဘယ်မှာမူတည်လဲစတောင်းကြောဒါကြောင့်ခရိယံအတတ်တာအရေးကြီးတာအလုတ်ပြီးစီးမှုဟာစတောင်းချိန်ပုံမှာဘုရားရဲ့အဲ့ဒါဒါပေမဲ့ဒီနေ့ပြဿနာပါလို့စာလန်းနဲ့အဲ့ဒါကိုသိဒါကြောင့်မို့ခရိယံကိုအလုတ်မလုတ်ဖို့မပြောလို့ဖတ်ဖတ်ကိုမောနေတာပဲလုပ်တာခရစ်မတ်လည်းလုပ်တယ်အစ္စတာဆန်ဒီလည်းလုပ်တယ်မိခင်များနေလည်းလုပ်တယ်ဖခင်များနေလည်းလုပ်တယ်ချစ်သူများနေလည်းလုပ်တယ်ကမ္ဘာအရင်ဂက်စနေလည်းလုပ်တယ်ဟာဆော်လိုက်ရင်လည်းလုပ်တယ်အမျိုးသားနေလည်းလုပ်တယ်ဟုတ်တယ်မလားကိုနှစ်ကူလည်းလုပ်တယ် Chinese New Year လည်းလုပ်တယ်လုပ်တလားမမင်းနဲ့ဘုရားကြောင့်မအောင်အားဖို့မအောင်တကယ်လက်တွေ့အလုပ်ပြီးစီးမှုအောင်မြင်မှုကအောင်မြင်မှုကရှိရှိဘူးနည်းနည်းဟုတ်လားလုပ်တလားမမင်းနဲ့အောင်မြင်မှုကြတော့အဲ့ဒီအသိတော့ဘာမှရှိဘူးလို့တက်ကြည့်လိုက်ဝင်နေလို့မရှိစတောင်းစီးရှိစတောင်းစီးတာကြီးရှိစတောင်းစီးမှာဘယ်နှယောက်ပါလဲသွားကြည့်လိုက်အဲ့ဒါဖြေပဲစတောင်းစီးရရေးကြည့်တယ်ဒီနေ့ခရစ်ယာန်ကြီးရဲ့ပြဿနာကဖခင်ကြောင့်အချိန်နဲ့အပြည့်ပဲဒါပေမဲ့စတောင်းစီးမှာလူမရှိအဲ့ဒါတော်ဒီနေ့ကျွန်တော်အားပေးချင်တာကနေရာမိလို့ကျွန်တယောက်ဒီတော့အချိန်တူတူလေးနဲ့တလောက်ကြီးရလို့ကိုလောက်လိုက်ပြန်ကြည့်တော့ဘယ်ချိန်တူတယ်မထင်နဲ့စွတ်တော့ချိန်ရဒီလာကြောဒီလာကြောတောင်းရ
ြန်ပြီးတဲ့ကျွန်တော်ကပြီကျွန်တော်ရဲ့အသက်တာမှာအောင်မြင်မှုကြီးဖို့ပါလေဆုတောင်းတဲ့အချိန်များများလို့နောက်ဆုံးဆုတောင်းစီဝေးတော့ဆုတောင်းချိန်ဟာဆုတောင်းစီဝေးလို့ဒါပြောတာသွားထိုင်ကြည့်တချင်းဆိုပြီးနိုင်ကြည့်တော့နိုင်ကြည့်တော့တချင်းတော့ကိုရစ်ချိုနောက်တစ်ပုတ်ဒီပီကလေး break ပြရအောင်နော်9မိနစ်အဲ့9မိနစ်ကိုလောက်ချလိုက်တာ6နာရီပဲဖြစ်သွားဆုတကယ်ဆုတောင်းတာနည်းတယ်ကြာတော့ကြာတယ်အဲ့ကြာတာတချင်းဆိုလာရဲ break ပြရရဲမိဖို့ကြောင့်ဝင်လာရဲဆုတောင်းပြီးစားဖို့ချက်တဲ့ကိစ္စလာရဲတကယ်ဆုတောင်းလိုက်တဲ့အချိန်ကခဏအမေအဲ့ဒါ ऐसा ही ခွတ်တော့တော့တခါတလေဆူတောင်းစီမှာပြောလိုက်သေးတယ်တချင်းနှစ်ဘက်ဘလောက်တင့်နဲ့ငားပဲဆိုနှစ်တောင်းလို့ကြော်ပြလိုက်တာတခါတလေတော့ဘလောက်ကြီးကြီးလဲဘယ်အောင်ချင်မကြရလဲဆိုတော့တကယ်အသက်တာမှာဆူတောင်းတာလည်းကြီးကြီးဒါကြောင့်ကျွန်တော်ပြောနိုင်တယ်ကျွန်တော်ကိုဟိုလူတွေကဟောတီတရားတီအင်တာနက်ထဲမှာကျွန်တော်ပြောနိုင်တယ်ကျွန်တော်ဟောတာကောင်းလို့မဟုတ်ကျွန်တော်ပြီးကျွန်တော်ဟောတာကောင်းလို့လည်းမဟုတ်ဘူးကျွန်တော်အရာဟောတတ်လို့လည်းမဟုတ်ဘူးကျွန်တော်ပြီးကဘာပက်နေပုံသိတွေဘာလို့လူတွေအလောက်ထိစာနဲ့ဘာလို့အလောက်ထိလက်ခံတယ်ဘာလို့အလောက်ထိအာသိသွားတယ်ကျွန်တော်ပြောနိုင်တယ်အရင်ကလည်းပြောနိုင်တယ်အခုပိုးပြောနိုင်အရင်ကဘာလို့ပြောနိုင်လဲဆိုရင်ကျွန်တော်စီမားစ်ဟာကျွန်တော်စီမားစ်စူတောင်းစီတပတ်တုံးခါရှိစနေနေ့ဆက်ဆောင်စုတောင်းရှာပြီးမှကျွန်တော်ဇနီးရတယ်သူတို့မြို့မြို့တို့အားလုံးစုပြီးတော့တိတ္တကဆုတောင်းတယ်ကြာတာပြည်နေတက်စနေနေ့အတင်းတော့ပြီးတနေ့လာလေးကထပ်ဆုတောင်းဆုတက်ရှင်ဒါကကျွန်တော်ပြောတော့တခုလေးပဲပြောတာကျွန်တော်တောင်းပြီးတာတခုလေးပဲပြောတာဟာဒီလောက်တောင်းတော့ဖျားခင်မမဆောက်လို့ဘယ်လိုလုပ်ဖြစ်မေဒီကရောက်တော့ခါမပြေဘူးပါဘူးသူတို့အနောက်ဆက်တွေ့ဘူးလေအင်တာနက်ထဲမှာလေခွန်အားရလေးပါညာခုမှအရှင်းလက်လက်တွေ့ရတာဘလို့အတူပတ်တွေ့တယ်လို့ဒီမှာရစပီတော့မှာပေါ်သွားပြီးမှာမတိမတိမစောင်းလံပြတယ်စောင်းကလည်းဟောင်းနေပြီစောင်းကလည်းအဟောင်းစူတောင်းစီဝေးစောင်းဒီမှာတွေ့လာတယ်ငါတို့စူတောင်းပေးနေတာဆက်စံတူးဆိုတော့ရေးထားတယ်ချားလာပြီသူတို့စူတောင်းနေတာအပတ်တိုင်းပါလေကျွန်တော်နဲ့America state တခုခုတူတော့အလုပ်တို့ပြကျွန်တော်ရောက်တဲ့နေရာခဏပဲကျွန်တော်ကြက်စားတည်ပြီးကျွန်တော်ပြန်တယ်ကျွန်တော်ကြက်ကြမ်းနေတော့ဘယ်နေရာရောက်အမှပြစတောင်းစီမှာကျွန်တော်နာမည်ရှိအော်ရှီလည်းရောက်ဟာတို့စတောင်းစီမှာကျွန်တော်နာမည်ပါတယ်လေကျွန်တော်ပြအင်္ဂါနေ့တိုင်းတို့စတောင်းနေလို့ကျွန်တော်နာမည်ပါတယ်သူလည်းမတွေ့ဘူးပဲနဲ့ဟာမြင်လည်းမမြင်ဘူးပဲနဲ့တောင်းပြီးသိလည်းမတွေ့ဒီနေ့လူတယောက်ဖျားခင်မှုလို့ဆောင်ပြောဖျားခင်ချီးမြောက်နေတယ်ဆိုတာချီးမြောက်ခံရတဲ့လူလေအဲ့ဒါတိလို့အရင်အဟောကောင်းလို့အရှမ်းပါလို့ထင်တဲ့ဘလောက်ထိသူ့နောက်မှာစတောင်းကြီးစတောင်းကြီးအတိတ်ကြီးဆရာကြီးဒီဒီကလေးအတင်းတော်တပားမှာချိန်ရတယ်ကျွန်တော်နဲ့တူတူတဲ့ကဘာပတ်ပြီးတရားဟောခြင်းနဲ့လူရှိလားထောင်ပါဟာလက်တော်ကြောင့်အများကျွန်တော်နဲ့အတူတူကဘာပတ်ပြီးတရားဟောခြင်းနဲ့ဆိုကျွန်တော်ပြောဝိုင်းစတာပြီပါအဲ့ဒါခင်ဗျားကျွန်တော်နဲ့တူတူဟောတာနဲ့တူတူဆိုဒီနေ့ဘီလီဂရမ်ဟုတ်တယ်ညာဤပြီဒီချက်ကောင်းတဲ့တရားဟောချက်အိန္ဒိယမှာဟောတတ်တဲ့လူတွေပုံနေတာလို့ရိုက်ကလို့မဟုတ်ဘူးကျွန်တော်မိတ်ဆွေပြောဘီလီဂရမ်လာမယ်တဲ့အိန္ဒိယမှာတဲတော့ဘစ်မှာတင်တယ်ကွာတရားဟောပွဲလုပ်တယ်လူတန်းနဲ့ချီလာအများကြီးပြဟောstation လို့ပြမတီ overhead projector နဲ့ပြအများကြီးလူတွေကပြင်းပြပြမနဲ့နေရာယူရတာမနဲ့ပြန်ဟောမှာဒီနေ့တည်းညသွားအိတ်တဲ့ရှိဘေ့စ်မှာဘာလို့လဲဆိုနေရာမရမှာဆိုကျွန်တော်ရဲ့မိတ်ဆွေရတယ်ဗမာပြက် तू ကစားတောင်းတော့တက် तू လည်းမြင်ချင်းလို့အပြင်းမှာဒီလိုတွေ့ဖို့ချင်းလို့ तू လည်းအဲ့ဒီမှာပဲတညသွားအိတ်ပြီးချိုးအိတ်ပြီးလို့ဒီနေရာလေးတရားလဲဟောရော तू နားထောင်ပါလေစိတ်တူပြီးပြန်ယောဟန်36ကိုဟောတယ်ချက်ကြည့်တော့လူတော်ကပျက်စီးခြင်းတို့မရဘူး
ထရတဲ့ဝိရသေးခြင်းကဘုရားသခင်မိမိနဲ့တပိုင်းလောက်တားတော့စွန့်တော်မူတဲ့တော့ရောဂီလာလို့ဖြစ်တော့အဲ့ဒါဟောတာသူကကြီးကျယ်နားထောင်တာဘလောက်ကနက်နက်နဲနဲဖော်ပြတယ်ရှင်းလည်းမှတ်တော့ဘူးဟောလည်းပြောငါဟောရင်တော့အဲ့ချက်ကောင်းတယ်ဒါပေမဲ့လူတွေကိုကြည့်တော့လေငိုပြီးခရစ်တော်ကိုလက်ခံကြအဲ့ကလားလေအိန္ဒိယကလားလေအားလုံးငိုပြီးခရစ်တော်ဟာသူတည်သွားတယ်ဆရာပီလီကလည်းနောက်မှာနောက်တော့ဘုရားဆုတောင်းပြီတရားဟောကြကောင်းဖို့အဓိကလို့စတောင်းကြရဖို့ရည်ကြည်တာအာမင်တရားပဲဟောတာလူတွေကချစ်ချစ်တောင်းနေဘူးငိုပြီးခရစ်တော်ကိုလက်ခံကြအဲ့ဒီကိုလာဖို့တော့မလိုဘူးအဲ့တရားဟောဖို့အိန္ဒိယမှာစံတာပြဖို့လို့မတော်ဘူးပဲအဲ့လမ်းလို့ပိတ်ကားလို့ရိုက်ခွဲအဲ့လိုသွားတဲ့ဆိုင်ကိုအဲ့လိုမဖွင့်တဲ့ဆိုင်ကိုဖျက်ဆီးအဲ့လိုသွားတဲ့မင်းတို့ဆိုင်ပိတ်မှာအဲ့ဆိုင်ကိုဖျက်ဆီးနေကြတာအဲ့လိုလှုပ်လို့လာဖျက်ဆီးခံပြီးအမြဲတမ်းဒီလိုခရရလက်ခံကြကြည်ဘာကြောင့်တရားဥစ္စာတော်မူဘူးသူအနောက်ဆူတောင်းပြီးတဲ့သူလေရာကြီးအဲ့ဒီနေ့ကျွန်တော်အားပေးတယ်ပတ်စနေကိုကိုတိုင်းဆူတောင်းတဲ့တက်တာရှိတာကိုရဲ့မိသားစုဟာဆူတောင်းခြင်းရှိတဲ့မိသားစုဖြစ်ရကိုအတင်းတော်ဟာတိတ္တဆူတောင်းတဲ့တင်တော်ဖြစ်ရကျွန်တော်ရဲ့ fellowship ကစတောင်းတဲ့ fellowship ဖြစ်တယ်။ဒါဆိုရင်သင်ဟာအချိန်တူတူတွင်မှာအလုပ်အများကြီးလုပ်နိုင်ဖို့ဖြစ်သွားတယ်။အာမင်။ဒါအရေးကြီးတယ်။ဒါကြောင့်တတ်တာမှာစတောင်းခြင်းများရင်အလုပ်ချိန်နည်းမယ်။အလုပ်ပြီးစီးမှုများမယ်။စတောင်းခြင်းမရှိရင်အလုပ်ချိန်များမယ်။များမယ်။အလုပ်ပြီးစီးမှုများမယ်။အဲ့ဒါကျွန်တော်ရဲ့ယုံကြည်သူတဲ့ချက်ဆက်ကပြီးတဲ့သူတွေနော်တာကြည့်ရစီအားဖြစ်ပါအားလုံးကြည့်စမ်းကြည့်ကြအောင်ပါအာမင်